ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့အရှင်ပဉ္စရာလင်္ကာရရဲ့ဓမ္မဘတ်တော်သားများရဲ့တာဝန်ဖြစ်တဲ့ဆိုတဲ့စောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်။တိုင်းပြည်ကိုတရားသဖြင့်အုပ်ချုပ်မဲ့အစိုးရမင်းကောင်းများပေါ်ထွန်းပါစေ။ပြည်သူကိုသားသမီးလိုသဘောထားတဲ့နိုင်ငံခေါင်းဆောင်ခေါင်းများပေါ်ပေါက်ပါစေလို့ဆန္ဒပြုပါတယ်။ဒက်တရာဇဓမ္မလို့ခေါ်တဲ့မင်းကျင်တရားစေဝါနဲ့အညီအုပ်ချုပ်တဲ့ပုဂ္ဂိုလ်များကိုအစိုးရကောင်းမင်းကောင်းခေါင်းဆောင်ကောင်းလို့ဆိုပါတယ်မင်းကျင်တရားစေပါးထဲမှာလည်းပြည်သူဆန္ဒနဲ့မဆန့်ကျင်ခြင်းဆိုတဲ့အဝိယောဒနာတရားအရေးကြီးဆုံးအခြေခံအကျဆုံးဖြစ်ပါတယ်အဝိယောဒနာဆိုတာဒီမိုကရေစီစနစ်ပါပဲအဝိယောဒနာတရားကိုလိုက်နာရဲဆိုရင်ကျန်တဲ့မင်းကျင်တရားတွေလည်းပြည့်စုံသလောက်ဖြစ်သွားပါတယ်လူလူဆန္ဒနဲ့မဆန့်ကျင်တာဟာတကယ်တော့ဒီမိုကရေစီစနစ်ပါပဲလူလူဆန္ဒကိုဆန့်ကျင်ပြီးတိုင်းပြည်အာဏာကိုအကြမ်းဖက်မတရားလုယူထားတဲ့လက်နက်အားကိုအာဏာရှင်ဇိုးတွေကိုမင်းဆိုးမင်းညှဉ်လို့ပြောရမှာပါလူလူဆန္ဒကိုလေးစားပြီးဒီမိုကရေစီစနစ်ကိုဖော်ဆောင်တဲ့သူတွေကိုတရားသဖြင့်အုပ်ချုပ်တဲ့မင်းကောင်းမင်းမြတ်ခေါင်းဆောင်ခေါင်းတွေလို့ဆိုရပါမယ်မင်းဆိုမင်းညစ်တွေအုပ်ဆိုးတဲ့အချိန်မှာတတိုင်းပြည်လုံးဆင်းရဲဒုက္ခအမျိုးမျိုးနဲ့ရင်ဆိုင်ကြုံတွေ့ကြရလိမ့်ရှိပါလေမင်းဆိုမင်းညစ်တွေရဲ့မတရားအနိုင်ကျင့်မှုကြောင့်စန့်ကျင်တော်လှန်တဲ့အဖွဲ့အစည်းတွေလည်းနိုင်ငံတဝန်းမှာပေါ်ပေါက်လာလိမ့်ရှိပါလေမတရားအုပ်ဆိုးနေတဲ့ပုဂ္ဂိုလ်တွေဟာဒက်တရာဇဓမ္မကိုဖျက်ဆီးနေသူတွေဖြစ်လို့အာဓမအင်အားစုတွေလို့ဆိုကြပါလေဒီအင်အားစုတွေကိုအားပေးကူညီနေသူတွေဟာအာဓမကိုအားပေးနေသူတွေဖြစ်ပါတယ်နိုင်ငံကိုအာဏာရှင်စနစ်အောက်ကလွတ်မြောက်ဖို့မင်းဆိုမင်းညစ်ကိုတော်လှန်နေတဲ့သူတွေဟာပြည်သူအကျိုးအတွက်ဆောင်ရွက်နေတာဖြစ်လို့နိုင်ငံသူရဲကောင်းတွေလို့ဆိုရမှာပါတနည်းအားဖြင့်အာဓမကိုဆန့်ကျင်နေသူတွေဓမ္မကိုပုံဖော်ဖော်ဆောင်နေတဲ့ဓမ္မဘတ်တော်သားတွေလို့ဆိုရမှာဖြစ်ပါတယ်အာဓမအင်အားစုတွေအားကောင်းရင်နိုင်ငံပူလောင်စုပွက်နေပြီးဓမ္မအင်အားစုတွေအကောင်းမှသာနိုင်ငံငြိမ်းချမ်းသာယာမှာဖြစ်ပါတယ်။ဒါကြောင့်နိုင်ငံငြိမ်းချမ်းသာယာဖို့ဓမ္မအင်အားစုတွေအကောင်းလာအောင်ဝိုင်းဝန်းကြိုးပမ်းဖော်ဆောင်ရေးဟာဓမ္မဘတ်တော်သားတွေရဲ့တာဝန်ဖြစ်ပါတယ်။အရေးတော်ပုံမုတ်ချအောင်ရမယ်။ရုပ်မာရက်ဆက်အကျန်းဖတ်စစ်အုပ်စုမုတ်ချကြဆုံးရမယ်။